Okay, welcome back everyone. This tutorial maro GNS3 software ko tuina liတစ်ချက်လောက်ပြောပြမယ်เนาะအခု download ချပြီဆိုလို့ရှိရင်ဒါလေးကိုတစ်ဖက် click ပေါ့เนาะနှိပ်လိုက်မယ်ဆိုလို့ရှိရင် Okay ဒီပေါ်မှာဆိုလို့ရှိရင်ဆရာ GUI screen ခွဲရတဲ့အခါမှာ yes ဆိုတာလေးကိုတစ်ချက်သွားလိုက်မယ်เนาะ Okay ဆိုတော့ဒီလိုမျိုးလေးပေါ်လာပါလိမ့်မယ် So မှာဆို click next I agree next Soဒီမှာဆိုလို့ရှိရင်ဒီဟာလေးတွေကနောက်မှ run မယ်ပေါ့နော်ဆိုတော့အခုလောဆယ် GNS3 desktop ဒါလေးပဲ run လိုက်မယ်နော် next ပြီးရင်ကိုယ့်ရဲ့ location ဆရာတော်စီထဲမှာပဲထည့်မယ်ပေါ့နော်သူရဲ့ requirement ကတော့309ပြီးရင် space ကတော့အခုလက်ရှိနေရပါပေါ့နော်ဒါ megabyte အခုလက်ရှိနေ gigabyte ဆိုတော့သွင်းလို့ရသေးတယ်ပေါ့နော်မဟုတ်ဘူးကိုကတခြားနေရာမှာသွင်းနေတယ်ဆိုလို့ရှိရင်လည်းဒီမှာ browse ဆိုပြီးတော့ကိုကြိုက်တဲ့ location ကိုပြောင်းလို့ရပါတယ်ဒါပေမဲ့ဒီမှာတော့ဒီ location မှာပဲထည့်လိုက်မယ်နော် click next Okay So GNS3 သွင်းတဲ့အခါမှာ online လေးချိန်ထားစေချင်တယ်။ဘာကြောင့်လဲဆိုလို့ရှိရင်သူကအဲ့လိုမျိုးဒီ online နဲ့တွဲဖက်ပြီးတော့ software အချို့သူက download ချလို့ဖြစ်ပါတယ်။ကို offline ရှိရဆိုလို့ရှိရင်လည်း offline ဖြစ်နေဆိုလို့ရှိရင်လည်းရပါတယ်။နော်အခုဒီလိုမျိုးလေးသွင်းလိုက်ပါမယ်။အခုဒီမှာသူက solar putty အဲ့ဒါလေးကိုသူ download ချသွားရင်အရင်မြန်ပါတယ်။နော် click next ကုန်ပြီးသွားဆိုလို့ရှိရင်ဒီမှာ software ယူမလားဒီလောက်ပေးရမယ် no So to have free license တော့ပြောပါတယ်ဒါပေမဲ့မလို့သေးဘူး no တစ်ချက်ရွေးလိုက်ပါ next and finish Okay so ဒါဆိုလို့ရှိရင်ခဏလေးစောင့်လိုက်ပါ GNS3 ပွင့်လာပါလိမ့်မယ် Okay ဗျာ GNS3 ပွင့်လာပြီဆိုလို့ရှိရင်အခုလိုမျိုးလေးပေါ့နော်ဒီ box လေးတွေ့ရလိမ့်မယ်So ဒီ box လေးမှာဆိုလို့ရှိရင်ဒီမှာ don't show this again ပေါ့နော်ဆိုတော့ဒီနောက်မှာဟို GNS3 runner တဲ့ဟာလေးလည်းရှိပါသေးတယ်ဒီမှာ don't show this again ကိုယူလိုက်ပါမယ်နော် click next and cancel နော်သူ့နောက်မှာဒီလိုမျိုးလေးပေါ့ဒီဟာလေးပေါ့ Okay ဇာတ်ကြောင့် GUI screen ခွဲရတဲ့အခါမှာကျတော့လေဟိုတစ်ဖက်သူ first screen မှာပဲသွားပေါ်လို့ခုနက box လေးပေါ်လာပြီဆိုလို့ရှိရင် don't show this again cancel လေးချက်လောက်နေလိုက်ပါအခုဆိုလို့ရှိရင်ဒီမှာရောက်ရှိသွားပါပြီဒါလေးကတော့ GNS3 installation procedure လေးဖြစ်ပါတယ်ဒီသွင်းတဲ့အခါမှာအခက်အခဲလေးပါရှိရဆိုလို့ရှိရင်လည်းဆရာကို Viber တော့၎င်းပြီးလို့ရှိရင် private chat ပေါ်မှာတော့၎င်းလာရောက်ပြီးမေးလို့ရပါတယ်เนาะကျေးဇူးများတင်ပါတယ် See you in the next tutorial